မောကဒကာဒကမတွေကိုတခုခုပြောတဲ့ခါမှာဝတ္တရားအရာပြောတာမဟုတ်ဘူးနော်ဒကာဒကမတွေကတရားဟုတ်ပါဗျာဆိုလို့ဝတ္တရားရှိလို့ဟောလိုက်ရတယ်ဆိုတာမျိုးမဟုတ်ပါဘူးကိုကိုယ်တိုင်ကိုယ့်ဘဝမှာအခက်အခဲတွေလောကဓာတ်တရားတွေဒုက္ခတွေအမျိုးမျိုးတွေ့ကြုံခံစားရပြီးတော့ဒီလိုအခက်အခဲတွေကိုဘယ်လိုရင်ဆိုင်ရသလဲဘယ်လိုကျော်ရသလဲဆိုတာတွေကိုကျင့်ဘူးထားတာမှတ်သားဘူးထားတာတွေနဲ့ကောင်းဆက်ပြီးတော့ဒီကရမတွေကိုစဉ်းစားစရာဖြစ်အောင်ညှိယူစရာဖြစ်အောင်ပြောပြရတာပါ။ဟောပြောထားတာတွေကိုမှတ်သားပြီးလုံးကြည့်လို့ကြုံတွေ့နေရတဲ့လောကဓာတ်တရားတွေဒုက္ခတွေနည်းနည်းလေးပဲဖြစ်ဖြစ်တက်တရာရပါစေဆိုတဲ့စေနာမြတ်တာနဲ့ပြောတာပါ။ပြောတာတွေကိုပုံတွေမှတ်ဖို့မဟုတ်ပါဘူး။စဉ်းစားပြီးတော့လက်တွေ့လုံးကြည့်ချက်ကိုပြောရတာပါနော်။ဒီဘုံကဘဝထဲမှာတရားရှာရသူဖြစ်တယ်။ဒီတဘာဝတရားထဲမှာပဲအမှန်တရားဆိုတာရှိတာကိုဘယ်လိုပညာရပဲဖြစ်ဖြစ်အဲ့ဒီပညာနဲ့ပတ်သက်ပြီးတော့တကယ်ရှာဖွေလေ့လာခြင်းနဲ့ဆိုရင်တဘာဝထဲမှာပြန်ရှာရမှာပဲ။ဥပမာဆိုတော့သိပ္ပံပညာတွေဖြစ်တဲ့ယူပဗေဒတို့ဒါရိပ္ပဒတို့ဇီဝဗေဒတို့တတ္တဗေဒတို့ကိုတကယ်တတ်ခြင်းသိခြင်းရင်တဘာဝလောကကိုကြည့်ရတယ်ကြည့်တတ်တဲ့လူတွေကကြည့်ပြီးတော့သူတို့မြင်ထားတာတွေကိုစောက်ထဲမှာပြန်ပြီးတော့ရေးပေးထားတဲ့မှတ်တမ်းတွေရှိတယ်။ကိုကအဲ့ဒီမှတ်တမ်းတွေဖားပြီးတော့အဲ့ဒီမှတင်လမ်းဆုံးလို့မဖြစ်ဘူး။ဘဝလောကကိုတစ်ခါပြန်ကြည့်ရတယ်။အဲ့ဒီတော့လူလောကမှာရှိကြတဲ့ပညာရှင်အမျိုးမျိုးကဘဝလောကကြီးကိုကြည့်ပြီးတော့သူတို့သိတာကိုတစ်ဆင့်တစ်ဆင့်လက်ဆင့်ကမ်းသွားတာနော်။အဲ့ဒီလိုလက်ဆင့်ကမ်းသွားတဲ့အတွက်ကြောင့်လောကကြီးကတူးတက်လာတာတူးသိတာကိုနောက်တူးကိုမျှပေးလို့လူလောကကြီးဒီလိုတူးတက်လာတာနောက်တူးကလည်းမျှပေးတဲ့အတိုင်းရမနေဘူးနောက်ထပ်ပိုသိအောင်ကြိုးစားတယ်ကြိုးစားပြီးတော့နောက်တစ်ခါသူ့နောက်ကလာတဲ့ငယ်တဲ့လူတွေကိုပညာပေးခဲ့ပြန်တယ်တရားနဲ့ပတ်သက်တာလည်းဒီတိုင်းပါပဲဘဝထဲမှာတရားတွေရှိတယ်ခန္ဓာထဲမှာတရားတွေရှိတယ်တရားနဲ့ပတ်သက်ပြီးတော့လေမှတ်တမ်းတွေရှိပါတယ်။အဲ့ဒီမှတ်တမ်းတွေကိုဖတ်ရှုလေ့လာရတယ်မှတ်သားရတယ်စဉ်းစားရတယ်ပြီးရင်တဘာဝကိုပြန်ကြည့်ရတယ်။တတိရှိတဲ့လူဉာဏ်ရှိတဲ့လူဆိုရင်မြတ်စွာဘုရားနဲ့ရှေးပညာရှိသူတော်ကောင်းများဟောခဲ့တဲ့တရားစကားတစ်လုံးလောက်ကိုပဲတိတိကျကျအာရုံပြုမယ်နှလုံးသွင်းမယ်ဆိုရင်ဘဝကိုအင်မတန်ကြိုးပြတာတွေ့ရတယ်။ဉာဏ်ရှိတဲ့သူတွေတရားစကားလေးတစ်လုံးဟာမဆုံးနိုင်လောက်အောင်ကျေပြန့်နည်းနည်းသွားပါတယ်ဒီဘုံကလည်းဘုရားဟောတဲ့အပ္ပမဒေနတမ္ပါဒေထာဆိုတဲ့စကားကိုစဉ်းစားနေတာလေ့လာနေတာအားထုတ်နေတာနှစ်တော်ကြာပြီအခုအထိပြည့်စုံပြီလို့မထင်သေးဘူးကြာတော့လည်းတဖြည်းဖြည်းပိုသိလာတာတော့အမှန်ပါပဲဒါပေမဲ့ပြည့်စုံတယ်ဆိုတာမရှိပါဘူးတရားဓမ္မတွေကလည်းတရားထုတ်တဲ့လူတွေဆိုတော့တရားထုတ်တဲ့နပတ်သက်ပြီးတွေ့တိုင်းကြုံတိုင်းပြောနေကြဖြစ်နေပါပြီတရားကိုအမြဲတမ်းအထုတ်နေရမှာနော်ဒီလောက်ကပြီးသွားတယ်လို့မရှိဘူးနေ့တိုင်းအထုတ်နေရမှာကိုယ့်ဘဝမှာဖြစ်နေတဲ့လောကဓာတ်တရားတွေအကုန်လုံးကိုတရားသတိနဲ့ကြည့်ပြီးတော့နေထိုင်သွားရမှာနော်ဒီနေ့တော့လောကဓာတ်တရား၈ပါးထဲကရသောအာရတော်ဆိုတဲ့လောကဓာတ်ကိုပြောမှာပါလောကဓာတ်ဆိုတာအကောင်းလေးလောကဓာတ်ပဲအဆိုးလေးလောကဓာတ်ပဲများသောအားဖြင့်အဆိုးကိုပဲလောကဓာတ်လို့ပြောကြတာများတယ်အကောင်းနဲ့ကြုံနေရတဲ့အခါကျတော့ငါမှလောကဓာတ်နဲ့တွေ့ကြုံနေရပါတယ်လို့မပြောကြဘူးအကောင်းကိုလောကဓာတ်လို့မထင်သို့တော့ဘဝမှာတွေ့နေကြုံနေရတာကအဆိုးတွေတော်တော်များပါတယ်အဲ့ဒါကိုတတိနဲ့ညာနဲ့ကြည့်ပြီးတော့သိပြီးတော့နေတတ်မယ်ဆိုရင်အဲ့ဒီအဆိုးတွေရဲ့ဒဏ်ဒဏ်ချက်တွေကိုခံရတာတက်တာမယ်အချွေးရများခြင်းအချွေးရနေခြင်းဆိုတဲ့အကြောင်းကိုအရင်ကလည်းပြောဥပါတယ်နောက်တစ်ခေတ်မှာလူတွေတွေ့ကြုံရမယ့်ဒုက္ခတွေအထက်မှာအကြီးဆုံးဒုက္ခကဘာဖြစ်မလဲဆိုတော့အပေါင်းဖော်မရှိခြင်းပဲအခုလဲကြုံနေရပါပြီလူတွေကလောကကြီးထဲမှာကြာလီများလီဖြစ်လာနေတာလူဥယျာဉ်များလာတဲ့လောက်လူတွေကပုံမဲ့အထီးချံပိုဖြစ်လာတယ်အ
A bio body leg who came a boom yala body. A bio bam yala lop. A pole booby melare. An only a mother the look here to yara to rodly, Johnny Babby. An only a pinyasin sugarle, the keke do calico, bellu pishin and malesura, druha to do nilan di shaja body. A tiny of the two bird in nilan di a cow body. Dodo, bees on the little machine. Bedo, mamma bees on. My crowded loneliness. Adibega, Lure Mia Jarema Niabima, teach and chinin and Boal, Adibe Babde. Immadan Sunavo County, Lumashilu, a teacher and Chitam Hobuno, Guanama, Lure Mia Ji Sinibele, Guha de Gore, a teacher. A poor met pinny day. Dijon and Badda B. Noning up and she may be a willer, testing as a jide. Yes, a pair hold a drip turn in a lay. Dago bellow in Saint P. Shimle, so that was soon as a jine. Let you lay low cheese a jine. Lurie and Mia is she need be met. A poor met the loop, pinny the consumum you, chum bujama ba. Bellu pipit in it. A nene mia, a poor met the loop. ที่จำเป็นในลูกมีหัวจุงตุยาดับไปเลยเดี๋ยวช่วยลูกเรียลูกติงยาเลยไอ้เราไปร่วมสู้ขัดตัวเข้ามาอย่างตัวเลยเปลี่ยวเลยลูกเดี๋ยวตู้มาตู้น้าวิยาเราเดี๋ยวลูกเดียวกูเอซีซีอายุพี่บุเอริลูกเปลี่ยวเราเอซีซีสนาบุเอริลูกกูกูสิเทกะบาเปลี่ยวจริงเลยสุดาวุสนาบิดอเปลี่ยนเปลี่ยวบุยาเชยมีชีบุกูเข้ากะลูกอิมดามยาเลยเข็ดอ่ะเปลี่ยวบ้าอิมดามยาเลยเข็ดพี่ดอ ลูลูจินเสร็จสั่นยี่มาฉิงด้วยอ่ะย่อๆตัวนี่เลยอันนั้นไงมาสุยมีบ้านในตาดมีสกับย่อฉิงอ่ะแต่นี่มาไม่เน้นเสียเล่าไปสิเลยลูลูจินที่ด้วยมุ human contact ที่พี่เนี่ยตัวนี่เลยอพอสุราเบลูมิโอคุมเลยกูเสร็จมาบาริคันซานี่อะไรสุราอุติเรดูกูโก้กูจินซานี่เนี่ยดู Nale Suamale, Kuya Agonio, Suyo, Anne Jedwi, a Kolungu, Nale Rausulano, Kugu, Alagani, a Bimadin Redu, Mawebam, a Shoncharedu, a Bimisharedu, Kopo, Lucore. Tama Pian Luria, Bimishi, Pishadade, a bit of the little pony cheddade, a poor gown, Missy Gonga, Adilum Lugabu, Kuya Chuin Jago. สีนามิตาเนี่ยมันทบยาบุลมันสูรุนอ่ะกูมันมาเรื่อยเชื่อใจดีสินดาวมาเอร่าวกูจินสาบิดอ่ะน่าเลยบูจูซาร์เลยงาดาตุนเฮียมันเนี่ยเองเบเนมยานิมาเลยลูกกูจินสาดเดกูสกาวตุลิเชียนาทาวเน่ส่งเอานาทาวเน่รีเบกุเล่มามังกาวเต้ดีเชดีกูตุลิเชียสังหาบานอ่ะ พอพี่ผู้ใหญ่รู้ว่าเด็กเองอยากดูการตัวเราไม่เอาไปกูน่ามาแทนเดียวเนี่ยพอลูกพี่เราไม่เอาไปกูพี่เราจะก้าวกูมันมันกันกันเนี่ยกูสูรุ่ยที่เป็นได้น่าเลยมาด่าตัวเนี่ยกูเนี่ยพอพี่ไหนเนี่ยกูว่าจะก้าวที่กูพี่เราเนี่ยเอร่าวตัวก้าวตัวหาตัวรู้ตัวที่เป็นก้าวเด็กกูว่าเอร่างาพี่เราจริงเนี่ยที่เป็นหูบาบูลูกพี่เห็นเสียงพี่เห็นดาวมาตัวก้าวเลยมาขามู ตัวเก่าเช่นเดียดีเบ้เก่าเด้เอ็ดามิวเลิกดัดเดสุยเอ็ดีลูกเนี่ยว่าพอมันเช่นไหนมึงงานเลยเดสุดเอกิสาอยากให้นุ่มยี่เบ็ดออกมันเช่นไหนมึงตัวโตตัวที่สิ่งไหนบีรบอยู่อเมซุยงานเลยจริงใจสิเดงานเลยบูจูซาเดสุยงูเบ้เอ็มดันตัวลาบาบีเอ็ดีเราชีวิตสุยงูเบ้ดีลูกเนี่ยก็พอพี่ลุยอาบี อเมริกาสุกัดเราแต่ยังไม่ดูดูไปนี่ตัวเลยเดี๋ยวกูเดี๋ยวอธิบายเลยก้าวด่ารีเลยนี่เลยสระอุศงน้ำทองกูจิ้มสาวน้ำเลวขณะกูยินที่บีรอดแทนไม่มาเลยเสียเช่นเดียวเนี่ยเดียวกูเดียวมาดีบูรุบเยาว์ลุยอะไรตุเล่งามดีงานเลตุมดีดีลุมดีเดลุนเหี้ยวกะพอมเช่นไหนมาบูมาบูตีมางานเนี่ยพอพิมพ์ไหม งานเบลูคันซานี่อะไรสุรากุบาติมะงานเนี่ยพอพิมพ์ไหม
ဒီဘဝိဒပညာရှင်တယောက်ရှိတယ်ဆိုပါတော့နော်မက်စ်နဲ့ဖစ်စစ်တူတူနှစ်ယောက်ကဘာသာရချင်းဆက်ဆံမှုနည်းနည်းရှိနေတော့တယောက်ကိုတယောက်ဒီဘာသာရနဲ့ပတ်သက်တာတွေပြောကြမယ်ဆိုကြမယ်ဆွေးနွေးကြမယ်ဒါပေမဲ့တူတူနှစ်ယောက်အဖို့မဖြစ်ဘူးဘာဖြစ်လို့လဲဆိုတော့အဲ့ဒါကပြင်ပအကြောင်းဖြစ်တယ်ကိုဘဝကုခံစားခြင်း ਨੇ တကယ်ပြီးပြီးတော့ဆက်ဆံမှုမရှိသေးဘူးတိုးတော်လေတိုးတိုးနှစ်ယောက်ကပညာရှင်ချင်းချင်းပညာဝတ္တမှုထားတဲ့ဆက်ဆံရေးတော့ဖြစ်မယ်အဲ့ဒါလောက်နဲ့ဆက်ဆံရေးမလုပ်တော့ဘူးသူ့မှာဝန်းနေတဲ့ခါလည်းရှိတယ်စိုးရိမ်တဲ့ခါလည်းရှိမယ်အားငယ်တဲ့ခါလည်းရှိမယ်ကျင်းတဲ့ဝန်တာနေတဲ့ခါလည်းရှိမယ်အဲ့ဒါတွေအားလုံးကိုမျှဝေပြောပြနိုင်မှသာမိတ်ဆွေကောင်းအဖော်ကောင်းလို့ခေါ်နိုင်တယ် ဘယ်လိုဖြစ်ဖြစ်ကာဒလီဝန်နဲ့တတ်တယ်ဒါပေမဲ့အဲ့ဒါဟန်လုပ်ပြီးဖုံးပြီးနေတတ်တယ်လူနဲ့တွေ့တဲ့အခါပျော်နေတဲ့အမူအရာမျိုးလုပ်ပြတယ်ငါဝန်းနေတာလူမသိစရာဘူးလူတိသွားရင်ငါ့ကိုပြောညက်နေတယ်လို့ထင်မယ်အဲ့တော့ဟန်လုပ်ပြီးနေတယ်ဟန်လုပ်ပြီးတော့နေရတာသိပြီးတော့လုံနေဖြစ်တယ်တချို့ကိုလုတ်ခဲ့တဲ့ကိစ္စတွေထဲမှာကိုယ့်ဟာကိုယ်ပဲပြန်ပြီးတော့ရှေ့ရတဲ့ကိ
Arago. Matide lu, nam le dedu, who Jim's son and Nedune, a palm chinemu. A two to pay, they in there to do Nedu saying, Pubido Yiji Valley. The Chuluria, Lumian and the Gek him may in any Misses and Nabu. Lunet Kinqua be diao tepinide. The out tepin la will let Nenekana canide. Go junk will be and dreamy, Piansami, Kaya canide. Tame Ludoromia canzao, Mavano. The point and the Ludia John, a you know one and a pure, a good tapiogene. Do American man tweak it ava. Do pong young will laro, do Bapilu jungle yola la la lu mejiro. Name a biolu are. John will lie, pony diga, ipure nimia, pimla luba. Ain't the bure lua, same a ninja luba. Say go ninja, look at Lucy, ipure. Say tema, toga, retimiani de. Say Lucia mutimiani de. So ye mu uba mudri, miani de. A dreary will yellow be a woosing. Etching the bemele elum bio. Tumuya, biosu giara, then a chandan de muya mushini da triare. Majina Huri Doro Miani La Duyade. Piro, Nene Time Mine Muyale Shide. Now Ma Diaraga, Ari de Gamajiha, Muyi Sewale Suenide, E Sele Suenide. Tane Dugo, but Mauzo. Say Nunyan to Aung Subiro, Meta Boani Tin Bele De. Not Nijaro, a Saint Biela Lo Mijiro, Meta Bolo Miaba Ude. Don't do meet that water back hill room. Google will sap be meet a bobble way. Google will chant us in a mola, Lucero. Do a canal or date it? Among you. Now do a semi jitter cajero. Go junko, Madrigimu, meet her in the head. Your tenny lumiau, your tenny lion, go junko, dreamy be subjected. Google will machibula, look, mirror. Google will machibu. Then the center below me, Jide. Me barus, Yaramaru, Machibula, Zuro. A piga, Ningerega, Quedare. A piga, yes, Venide. Logongom Lobu. Me dazu will let Gongom top by mood. Not though, a day journey yogan is soon barred. A megaro, a pinna, Quedar and Obama. Lolo are a dredgeon, Duro Monhari, you must sign a mood. Bido. A mehag, you sign me, swing, signing by yenet. The cartley do have to be all the loot that the loop any day. Error to a pimmy dalemiau, a mimmy dalemiagabu. A me which at last rock. A me at that no majajin boot. Eddie lauti on soda no. A me got telephone saying, telephone cow being not only the kama, a me at Nansura, dear than the Vienna, Bianchali Dave, semi bureau wood. See, I'll marry to my old. Suro, see how married to Malay. Chin allowed to Missy Wood.
ตะเลเวตุ้ยหลูจုံโลดาเสสันเนี่ยล่ะบาบลุโกมาตะเกเฉ็ดเลยสุดาไม่ใช่ปูเด้ดาเนี่ยดิพ่อนี่เลยตลอดเส้นเนี่ยตัวเลยบลุมาเปล่าโลไม่ย่าหรอกเนาะซ้องတော့ป้อมไว้เล่นๆเปล่าเหมือนเนาะลูสุดากุกกูอัจฉิซုံးหลูพยาฮ้อแล้วสิเด้จาแล้วจาปูเด้สารีปิริเทมาแล้วผัดปูเด้กุกกูเนี่ยแล่ดิโลไปคันซ่าอะเร ပြီးတော့ဒီလောက်တော်တော်လေးများတဲ့လောကကြီးထဲမှာတယောက်ကမှမချစ်ဘူးဆိုတာတော့ဒီတစ်ခါပဲကြားဘူးတာပါဒါပထမဦးဆုံးပါပဲအပြစ်တင်နေလို့တော့မထင်ပါနဲ့နော်တကယ်အံ့ဩလို့ပါလို့ပြောတော့သူလက်စိတ်မကောင်းဖြစ်သွားတယ်သူကသူအကြကြီးစဉ်းစားပြီးတော့ချစ်တာတူတော့ရှိတယ်တဲ့ဘယ်လိုတော့လို့ဆိုတော့တငယ်ချင်းရဲ့ခွေးတဲ့ ตุ้ยอ่ะโกเป็นคุยတော့မဟုတ်ဘူးเนาะဒီခွေးကလေးเนี่ยကစားရရင်ပျော်တယ်တဲ့အဲဒီတော့တလောကလုံးမှာကိုယ်ကိုယ်လည်းမချစ်ဘူးတခြားဘယ်သူ့ကိုမှလည်းမချစ်ဘူးချစ်စရာဆိုလို့ခွေးလေးတကောင်ပဲရှိတဲ့သူ့ရဲ့အထီးကျန်အဖော်မဲ့ခံစားမှုလုံးလေးနဲ့ကိုစဉ်းစားကြည့်စမ်းပါနော်ဘယ်တော့တနာစရာကောင်းလဲလို့ဒါပေမဲ့ဒီဒကမာကြီးอ่ะတရားကိုတော်တော်လေးကြိုးစားအထုတ်ပါတယ် 9လ6လောက်ကြိုးစားအထုတ်ပြီးတဲ့နောက်မှာအရက်တွေမွေးစေဝါတွေအိတ်စေးတွေအကုန်ပြတ်သွားတယ်ငင်းငင်းချမ်းချမ်းအိတ်ပျော်လာတယ်သူ့စိတ်ထဲမှာကြည်လင်မှုအေးချမ်းမှုရှိလာတယ်ဒီလိုဖြစ်လာတဲ့အခါမှာသူ့အမေအကြောင်းပြန်တွေးတဲ့အခါအမေကိုတနာလာတယ်အမေဟာငင်းရွယ်နဲ့ယောက်ျားနဲ့ကွဲသွားတယ်တယောက်တည်းဒီကလေးတွေနဲ့ဘဝကိုရုန်းကန်ရတယ်တခါတလေလဲသူပြောလို့စိတ်ချမ်းသာတယ်လို့နေမှာပေါ့အမေစိတ
ကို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 
အခုတော့အဲ့ဒီအမေကိုသနာလာတယ်အမေနဲ့အတွေ့ခံတယ်တရားထုတ်လို့နည်းနည်းငြင်းချမ်းမှုရှိလာတဲ့ခါကျတော့သနာတက်လာတယ်ချစ်တက်လာတယ်ကိုချင်းစာတက်လာတယ်ဒီလိုဖြစ်လာတာ ਨੇ ကိုပဲ loneliness ကတော်တော်တက်တာလာတယ်နော်အနောက်နိုင်ငံမှာအဲ့ဒီလိုဖြစ်နေပြီနော်မြန်မာပြည်မှာလည်းနည်းနည်းဖြစ်လာတာတွေ့နေရပါပြီဒီကိစ္စကိုပုံပေါ်တန်သဘောမထားဘဲနဲ့လေးလေးနက်နက်စဉ်းစားပါနော်တချို့လူတွေကကိုယ့်ကိုယ်ကိုတောင်းမှမချစ်ဘူးကိုယ့်အကြောင်းကိုမေးထားနေတဲ့လူတွေကိုယ့်ကိုယ်ကိုမုန်းတဲ့လူတွေရှိတယ်ဘာဖြစ်လို့လဲဆိုတာစဉ်းစားပါညာသောအဖြစ်ကိုယ့်ကိုယ်ကိုမုန်းတယ်ဆိုတာကိုယ့်ဘဝကိုကိုယ်မကျင်တတ်တာပဲကိုယ်ကိုယ်တိုင်မသိတော့တာတွေမှားနေတာတွေလှုပ်ထားတဲ့သူဟာကိုယ်ကမကျင်တတ်မှုပို့ပြီးတော့ဖြစ်တယ်။ဒီလိုပါနဲ့တွေ့တဲ့ခါမှာလဲကိုဟာသူ့အတွက်အဖို့ကောင်းမဖြစ်ဘူးမိတ်ဆွေမဖြစ်ဘူး။တချို့လူတွေကသူတစ်ပါးကိုရင်းနှီးနှီးပုံမှန်လေးမပြောဆိုတတ်ဘူးမဆက်ဆံတတ်ဘူးမယုံကြည်ဘူးစိတ်မချဘူး။ဒီလိုဖြစ်တဲ့လူတချို့ရန်ကုန်မှာရှိတယ်။သူတို့ဘဝကိုတိတိကျကျလေ့လာကြည့်တယ်။ဥပမာကလေးတယောက်ဆိုရင်သူ့ဘက်ကဝန်တန်းနေဆိုတော့ဟိုပြောင်းဒီပြောင်းပြောင်းရတယ်သူကတော့ဆွေမျိုးတွေနဲ့ပဲကြံရင်ခက်တာများတယ်။အတူနေတဲ့အတော်တယောက်ကလည်းသာသမီတရားအောင်မှမရှိဘူး။အဲ့တော့သူ့မှာအဖို့မရှိဘူး။ညီကမွန်မလည်းနေတယ်။တယောက်ထက်နေရတာများတယ်။သူ့တော်ကလည်းဘယ်သူ့ကိုမှအကောင်းမမြင်တတ်ဘူး။ဘယ်သူ့ကိုမှမယုံဘူး။သူများအကြောင်းပြောလိုက်ရင်အမြဲတမ်းမကောင်းကြောင်းပဲပြောလိမ့်ရှိတယ်တဲ့။အဲ့ဒီကလေးကလည်းဘယ်သူ့ကိုဖြစ်ဖြစ်အပြစ်သိမ့်မြင်တတ်တယ်။အကောင်းပြောလိမ့်မရှိဘူး။ကြည့်ပြင်းလာတဲ့အရွယ်ထိအောင်ဘယ်သူနဲ့မှမရင်နှီးဘူးအခုအသက်တော်တော်ကြီးကြီးနေပါပြီမိဘနဲ့လည်းမရင်နှီးဘူးတကယ်ချင်းလည်းတရားမှမရှိဘူးသဘောထားတွေကကူးဆက်တတ်တာကြည့်နော်အဲ့တော့ကလေးတွေကိုငယ်လေးတွေကချစ်တတ်အောင်ခင်တတ်အောင်သင်ပေးရမယ်ကလေးရွယ်တွေချင်းချင်းကစားရမယ်ကစားစရာတွေမျှားပြီးတော့ကစားရမယ်စားစရာရှိရင်မျှားပြီးတော့စားရမယ်ကလေးချင်းရံဖြစ်ရင်လည်းတဲ့အောင်ဆွေးနွေးပေးရမယ်ညှိပေးရမယ်တချို့လူကြီးတွေကတော့ဟိုဘက်ကကလေးနဲ့မကစားနဲ့
ไอ้นี่เคลียร์สู้ได้ไม่ได้ไม่กล้าวกว่าเดียวแท้กระซาหลุเปียวเลยสิเดเอ้าไม่กล้าวมุเนาะจี้ละได้คาจ้ะรอลูกฤกุไม่ป้องดัดดอกลูกฤกุไม่ยอมจี้ดอกลูกเนี่ยปัดเสร็จพี่รอจุนตุ่ยได้อเส้นไม่ไปหมู่ฤกุตีไม่คันไหนดอกกูคว่ไม่หล่นไหนดอกกูนี่เคลียร์ไม่เล่าที่ผิดเลยสุดอ่ะอภิเมย์เมย์กูเลยอ้าก้าวไม่เห็นดอกบะดูกูมาก้าวไม่เห็นดอกนี่สิติฤกุไม่จริงแน่แต่จองฤกุปิ๊วนี่ล่ะเว้ยไอ้รอ ตุ๊นะเบดุเนจินบ่มะเลยพ่อแม่ที่จังคันซ้ํากะมะเล่มติผิดต่อมาเว้ยเนาะตะชาติเดียวแท้มาแลหลุต้องย่องสิเลยเต็งเนี่ยดูนี่จ๋าเลยเตี่ยวกวยมาจั่นเหี่ยวกะตะชาติเดียวจองไม่ก้องเปียวเลยดีโลเว้ยเตี่ยวกวยเตี่ยวเต็งเปียวจ๋าเลยตรุอดิเบกะบ่แลสุดอนี่กูงาคินเด้สุดอดิเป็นเปียวจินเนี่ยล่ะ นิ่งโอเคมาเลยสุดาเปียวผู้อีกูนอกเดียวกูมุ้งเลยสุดาเปียวดอล่ะดาเมียนผิดตัดเด้อเนาะไอ้ตัวโหลแห่พี่รอบะดูเนี่ยตุ้ยตุ้ยนอกเดียวจองเปียวเลยไม่ก้องเปียวเลยไอ้นี่หลุต้วยกันเต็งแท้มาอดุนี่เด้เมลุนี่จ่แม่นเถินเนาะเตี่ยวกูเตี่ยวลงว่าไม่เข็นตรุโหจี้อ่ะล่ะตี้พอแม่ล่ะเว้ยตรุว่าจองไม่ก้องเปียวได้ตัวเปียวมิได้ด้วยจอง ไอ้หลุเนี่ยตุ้ยแต่คํามาอยู่ๆตะๆแล่ๆขึ้นมาไม่ถูกหรอกฮันลงอย่ะพี่ฮันลงอย่างเพิ่นผิดต่ออูแล่ๆบ่มีสิต่ออูจีนะบ่มีสิอูป่วนนี่บ่มีสิอูโยดาบ่มีสิอูอจีเกก้องส่งเนี่ยมาเนี่ยหลุซื้อแล้วกูก็เอาแหล่งไงซะตัวเนี่ยยินหนีๆไม่เปล่าฉิบูเปล่าหยังยินหนีหมู่กูอขึ้นก้องอยู่ปิ๊ดบ่อยู่เตมามะเล้ซะมาจောက်เด ดาอย่ารู้จี้ได้หลูดิมาอ้ายผิดตัดไปดิเฉ็ดก็แลอภอแม่อธิจารย์ผิดปู่อย่าอาจารย์ตะคูเว้ยมิบะเนี่ยอจี้แค่เนี่ยยกนี่ได้หลูเนี่ยอ่ะไม่เนี่ยอ้อษาเนี่ยเปล่าจริงสู้จริงตัดเดตะเพลูก็เปลี่ยนเปล่าเราแล้วไม่คันจินน่ะမျိုးผิดตัดเดมิบะตัวตะคูสิเดอภิเนี่ยเป็นกูเสียไอ้กะตีๆจี้นี่ตัดเดอิมตันสกาเน่เด ตาตมี่เนี่ยแหละตะยีนี่นี่ปุ้มๆเล่นเปล่าเลยสุรีไม่ใช่ปุ้มตาตมี่ง้าหยกสิเดคลีฤาษีเทศมาอภิเนี่ยยีนี่จริงเลยตะบี้แม่ยีนี่ลงไม่อยากอูตะนี่တော့อลกิสะตะคู่สิลูกปงซันสาแยกตะคู่มาอารมณ์สู้บีปงซันผิดเนี่ยแหละปงซันสาแยกผิดนี่ตรงมาตะเนียมามาตัวเลยมาตัวลูกตุตมี่ก็ไอ้เราผิดเลยผิดต่อสึกกูก็ปอกตัวเลยตุเผยอ่ะอี้เจ๋นตัวซะผิดไปแล้วออร่อสู้รอดาเว้ย คลีฤาอภิเนี่ยนโกกระเดะอ่ะตะยีนี่ไม่ใช่หรอกอกลงทับยีกုံยอตะเมลุตะตุก็เลยบาลุอ่ะมันไม่ติดหรอกคลีน่ะกูไล่ตัวเลยคลีเนี่ยตี้หรอกคลีฤาติขเนสู่ดีลောက်จีดอซาจีนี่ดีภิเนยีนี่นี่บลุลุบเปียวลุยาดอมเลยเอเมก็ตุขินบุงชื่อได้เป้เปลี่ยนลาတော့ตุขินบุงก็ตุซวยมาดีต้ายนี้ถ่ายลุซอยซายแยกจีก็เลยไอ้นี่ญามาเว้ยบาลุอ่ะมันไม่ติดหรอก ทุกข์ขินบงก็จี้ပြီးတော့ဘာရောက်ကြာတော်တော်လုံးနေဖြစ်တာပါလားလို့သဘောပေါက်လိုက်တယ်တဲ့မိသားစုတုံးမှုဆွဲဖို့ပက်ဆံတော့ပေးတယ်နေမကောင်းရင်ဆံအောင်စီပို့ပေးတယ်တခါလေးသူစိတ်ကောင်းရှိတဲ့ခါမှာဟိုဒီလိုက်ပို့ပေးတယ်ဒါပေမဲ့သူစိတ်ထဲမှာဘာတွေခံစားနေရတယ်ဆိုတာဘယ်တော့မှမပြောလို့မရှိဘူးဘာတွေလုပ်နေတယ်ဆိုတာလည်းဘယ်တော့မှမပြောဘူးအလုတ်ကိစ္စအစင်မပြေလို့တောကတွေများနေပြီမဲ့လည်းမပြ
ပြောမှာဖုံးမဲ့အထီးကျန်ဖြစ်ရတာဘာကြောင့်လဲဆိုတော့သူတို့ကိုယ်တိုင်ကသူတစ်ပါးကိုပြစ်ပယ်လေးရှိတယ်သူတစ်ပါးကိုနားလဲဖို့မကြိုးစားဘူးတီးမခံဘူးတချို့ဆိုရင်တက်ကနေတစ်ခုကိုအဆင်မပြေအဲ့ဒီလူကိုအဆက်အသွယ်ဖြတ်ပြစ်လိုက်တယ်မဆက်ဆံတော့ဘူးတပည့်တယောက်ဆိုရင်သူနဲ့ကြောင်းနေပဲတကယ်ချင်းတွေကိုတယောက်ပြီးတယောက်အဆက်အသွယ်ဖြတ်တယ်တချို့ကိစ္စတွေမှာဘာလို့အဆက်အသွယ်
ไม่จีบว่าวแต่เจ้าตัวนี้ไม่ใช่สันตัวบุสุบีพิชไลด์ได้ตัวตัวเองเนี่ยได้เสพพินน่ะเสพที่มากรุงลูกก็มีเสพคลิกาชินนี่เลยดีลูกนั่งเชียนได้ขามาตัวมีอะไรก็เถิดตาตัวเองมันน่ารู้ได้เสพพิบีมันน่ารู้เสพพิบีส่วนเองไอ้ลูกเลี้ยงเสียสารปุ่มเลี้ยงเสียสารลูกไม่อยากรู้ดีลูกส่วนเองลงลิพยาบีน้อ
အမြဲနဲ့ဆက်ဆံတဲ့ခါမှာအောက်ကျတယ်လို့ခံစားရတဲ့ကြောင့်လူတွေကိုရှောင်ကျင်လာတယ်မဆက်မဆက်ဆံကျင်တော့ဘူးအဲ့တော့ကိုကိုကိုအထင်သေးတဲ့လူကလည်းအဖော်မဲ့တဲ့ခံစားမှုမျိုးဖြစ်တော့မယ်နော်တရားကိုရည်ရှိဆွဆွမြင်အားထုတ်ထားတဲ့လူဆိုရင်အဲ့လိုမျိုးမဖြစ်ဘူးသူစိတ်ထဲမှာကြည်လင်မှုအေးချမ်းမှုလေးနေမှုရှိနေတယ်အဲ့ဒီလိုကြည်လင်အေးချမ်းနေတာကိုပဲကိုကိုကိုအင်မတန်ကျင်တတ်
จีนมุเอจามุเนี่ยเบลูมามะเล่นไหนมุนั่งชินุไม่อยากอูสร้าติเดไอ้ติญญายิ่งเจลาระด้วยจังใส่มาลีเน่มุสินเจมุเมี้ยมุชีเน่เดဒါကြောင့်သူများနဲ့တွေ့တဲ့ခါမှာအာငင်စိတ်၊သင်ငင်စိတ်မဖြစ်ဘူး။သင်ငင်စိတ်ပြတ်ဖို့ရာတရားနည်းနဲ့မှရတယ်။တခြားနည်းနဲ့လုပ်လို့မရဘူး။ဒီတရားနဲ့လုပ်သွားမှသာဒီနေ့အသက်ကြီးသွားလို့ပစ္စည်းဥစ္စာတို့ယာရုအာနာတို့မရှိတော့ရင်တောင်မှသူ့မှာအေးချမ်းမှုရှိနေတယ်။စိတ်ဆင်းရဲမှုမရှိဘူး။ငါသင်ငင်နေတယ်ဆိုတဲ့ခံစားမှုမရှိဘူး။ဒီထက်ပိုပြီးစဉ်းစားကြည့်မယ်ဆိုရင်တရားကိုတကယ်သဘောပေါက်လာတဲ့သူဟာနေကရာဒိဋ္ဌိပါသွားတယ်တကယ်တောတာပတိမေရတယ်ဆိုရင်တော့တကယ်ဒိဋ္ဌိလုံးဝကင်းတယ်ဒီအစ်င့်မရောက်ခင်ဝိပဿနာညာရင့်ကျက်နေတဲ့အချိန်မှာတကယ်ဒိဋ္ဌိအင်မတန်ပါတယ်အတ္တဇွဲနေတယ်အဲ့တော့ငါကသူ့ထက်သားတယ်သူကငါထက်သားတယ်သူကဘယ်လိုငါကဘယ်လိုဆိုတာမျိုးတွေတွေးမိတာနေတယ်တကယ်ဒိဋ္ဌိဆိုတာငါသူတစ်ပါးဆိုတာကြီးကိုခင်ခင်မမပြင်းပြင်းထန်ထန်ကြီးဆွဲယူထားတဲ့သဘောဖြစ်တယ်အဲ့တော့တက္ကရာဒိဋ္ဌိအားကြီးလေလေ loneliness အားကြီးလေလေပဲအဖို့မဲ့အထီးကျန်ဖြစ်ဖို့ရအရင်ကအကြောင်းဟာတက္ကရာဒိဋ္ဌိအတ္တဆွဲပါပဲနောက်တစ်ခုပြောရင်တော့မာနပါပဲမာနသိကြီးသွားရင်ဖို့မဲ့သွားတယ်နေရာကဂုံနဲ့ကြည့်ပြီးတော့ပြောနေဆိုနေမယ်ဆိုရင်တခြားလူတွေကတဖြည်းဖြည်းရှောင်ကျင်လာတာပဲခုမှဂုံအစ်င့်တန်းရှိတဲ့သူဟာတခြားလူနဲ့တွေ့တဲ့ခါမှာငါကနင့်ထက်သားတယ်နော်အဲ့ဒါနေမိမထားနဲ့ဆိုတာလေးကိုတဲ့တဲ့ဖြစ်စေသွဲဝိုက်တဲ့နီးနဲ့ဖြစ်စေပြောနေပြနေတာပဲကို့အကြောင်းကိုကြွားလိုက်မယ်ตาအကြောင်းလေးကြွားမယ်သမီးအကြောင်းလေးကြွားမယ်ခင်ပွန်းအကြောင်းလေးကြွားမယ်အဲ့လိုတယောက်နဲ့တယောက်တွေ့တဲ့ခါမှာအမြဲတမ်းကြွားတဲ့စကားမျိုးပြောနေရင်လည်းပဲရိုးရိုးသားသားပုံပုံလင်းလင်းလူကိုတန်ဖိုးထားပြီးဆက်ဆံတဲ့ဆက်ဆံရေးကမဖြစ်တော့ဘူးအဲ့လိုမဖြစ်တော့ရင်အဖော်မဲ့အထီးကျန်ဆိုတဲ့ခံစားမှုဟာဖြစ်လာပြန်တယ်နော်ငါကအောက်ကြနောက်ကြဖြစ်နေတယ်ဆိုတော့ခံစားချက်ကြောင့်အဖော်မဲ့တယ်လို့ခံစားရတယ်လို့ငါကအထက်တန်းစားပါဆိုတော့စိတ်ဝင်နေရင်လည်းအဖော်မဲ့ဥမာပါပဲဒီနှစ်ခုစလုံးမကောင်းပါဘူးနောက်တစ်ချက်ကကို့မှာအခက်ခဲတွေဒုက္ခတွေမပြေလည်မှုတွေဆိုတာရှိတတ်ပါတယ်တချို့အင်တော်ရေးမှာအစင်မပြေမှုရှိခြင်းရှိမယ်ဒါရီသမီးနဲ့ပတ်သက်ပြီးပြဿနာတွေရှိခြင်းရှိမယ်အဲ့ဒါတွေကိုလူမသိစေခြင်းဘူးဖုံးထားတယ်လူများအမြင်မှာအလုံးအစင်ပြင်းနေတယ်ထင်အောင်နေပြတယ်ဒီလိုဖြစ်ရင်လည်းအဖော်မဲ့အထီးကျန်ဖြစ်ရတော့မှာပါပဲတချို့ကလေးတွေဆိုရင်ဇာမေးဘက်မှာအမှတ်နည်းနေတယ်ဆိုရင်အမှတ်ကောင်းတဲ့သူငယ်ချင်းကိုရှောင်တော့တာပဲကို့မှာသူများနဲ့မတူတဲ့အမှုချင်းတစ်ခုခုရှိနေရင်လည်းဒီအမှုချင်းကိုလူမသိအောင်ထားခြင်းနဲ့လူကြားထဲသွားရင်အဲ့ဒါပေါ်သွားမှဆိုးတာနဲ့မသွားတော့ဘူးတချို့ဆိုရင်ကြောကတခုခုရှိရင်လည်းဒါမျိုးဖြစ်တတ်တယ်တချို့ကြတော့လေကိုယ်လက်အင်္ဂါတခုခုချွတ်တက်နေတာကြောင့်လူရတဲ့မသွားခြင်းဘူးတယောက်ထဲနေတယ်တဲ့တော့ရုပ်ပိုင်းဆိုင်ရာဖြစ်ဖြစ်စိတ်ပိုင်းဆိုင်ရာဖြစ်ဖြစ်လူမှုဆက်ဆံရေးနဲ့ပတ်သက်တာဖြစ်ဖြစ်ကိုယ်မှာတခုခုချွင်းရရှိနေအဲ့ဒါကိုအကြောင်းပြုပြီးတော့လူတွေနဲ့မရင်းနှီးတော့ဘူးကင်းကွာသွားတယ်တကယ်လို့ကို့ဘဝမှာဖော်မဲ့အထီးကျန်ခံစားမှုဖြစ်နေပြီဆိုရင်ကိုကိုကိုတိတိကျကျပြန်သုံးသပ်ပါငါမှဒီလိုခံစားချက်ရှိတယ်ဆိုတာသိဖို့ကပထမအရေးကြီးတယ်ကိုချွေးရင်ချက်အားနေချက်နဲ့ပတ်သက်ပြီးကိုကိုမခင်ချင်တဲ့လူရှိရင်လည်းကိစ္စမရှိဘူးပေါ့တို့တော့ခင်ချင်တဲ့သူရှိနေတာကိုတော့ကိုကအဆက်အသွယ်မဖြတ်နိုင်ဘူးပြီးတော့ကိုရဲ့အခက်အခဲဒုက္ခတွေကိုတကယ်မိတ်ဆွေကောင်းပိသားလူတွေကိုပြောပြသင့်တယ်မိဘဖြစ်စေဆရာသမားဖြစ်စေတကယ်ချင်းဖြစ်စေသူတို့ကိုပြောပြသင့်တယ်ပြောပြလိုက်ရရင်တက်တာသွားတယ်ဘုရားသူတို့ကိုရင်းနှီးနှီးသွားပေါ့ရင်သူတို့ကကိုယ့်ကိုမလေးမစားနဲ့ပြစ်ပယ်လိုက်မှကြောက်တယ်ဘယ်လိုအကြောင်းကြောင့်ပဲဖြစ်ဖြစ်ပေါ့လူတွေမှာကိုယ့်ကိုပြစ်ပယ်လိုက်မှကြောက်တဲ့စိတ်ရှိတယ်
အဲ့ဒီတော့ကိုကအကြောက်လွန်ပြီးတော့လူတွေကိုရှောင်လွှင့်ရင်လည်းအဖော်မဲ့သွားတယ်နော်ကိုမှမိတ်ဆွေကောင်းကတော့ရှင်းနေဥမှာပါသူတို့ကိုတန်ဖိုးထားပါပြောပါနောက်တစ်ချက်ကလည်းသူတို့ကကိုပေါ်မျောလင့်ထားတာတွေအထင်ကြီးထားတာတွေရှိကျင်ရှိတတ်တယ်ကိုကသူတို့မျောလင့်တယ်လို့အထင်ကြီးလို့မလုပ်နိုင်မတတ်နိုင်ပါဘူးအဲ့ဒါကြောင့်လည်းလုံးလေးဖြစ်တတ်တယ်ဖော်မဲ့တတ်တယ်မိဘကတားသမီးမှာသိမျောလင့်ချ
Mewling the loud loan and door, Toba did it. A gay mia, look my bean and Lucien, Dago jump you below me back at Tinti Doma, Machidoma, take out there. Good clearly, oh, do look on that gem you, she the la, look me chiba. She Lucien, do look your piaba. Gong the gin loo, she was a gin loo. Do test the gin loo, ah, be that, I don't have a. Did I, Mepsi leve, Chinima, Suralu, pure piaba. Midasura, unconditional pima, a jumpia jemishima. Midama, a jumpia jay condition to cuckoo balavi surrender viane, era midasim hudohu. Adilu, condition barni re, mida yanidua, duma, insecure pite, same chow, same evu. Do mulling the lubin in a chimaro, duanga u chiumava. The remain the knee. Do mulling the woo, mama bina in do, mago pitomava. Adilu. Say me, Ira, ye she needed to jow. Dion deal, do any other, Madama, the gay lady in any chicken moon shibu. Dajon, the only deal, Sasaima, Barry, Mulin, the lace, or a teacher, and Latin. Mepit, Mepit Taita, Mepina in Awu, Mulin, Miss Wino. Era, the need, the only deal, King Quadwaboya, Jaume. The true me barria. Clearly, Gazata Gaza, nearly Grega, Yantai Bill. Who clean them about it? Any clear, so they might day. The old day you be choppy day, said the pin bureau below. My bound came, the out any kindly. Twas the alasia shinle, the out here bully. The chuck lily in will let walk him a view. Going with the chuck lily, Lila will let them come. Eddie Lunet, ye being like a clear deal she there. The cooler draw jibabi. The good on yaw navy. Do my long one upon me shoe, the major me shoe. The million time to Alma, a change behind kindly. Never did look clearly, a bounding yan daughter of the John, Gila de Kama, the Charlie de Gat. To do a bounding in a pure shishin, Dwaja, Lajara, or Gibiro. No matter a bounding machine with your tape in it, so be young as a pit to worry. Let me, Lulujin again, Midagaluna, Bene, Yenimu Pine, Sessan Lu, Mayalushi, and the Chuluria, Sigurima, poor Shari. But he say Guy and Pony, they out as a gabion in that day. The chosen the Gushin Yidiogatu, Gago, and the Sunshine, the Sobi, the Guyim, Kanzabron, the Dead. Ella, but you're less law. Duma, Ang is in Shire, a poor man teach him Shinere. Dugo, Jinanane, Sunshine, Guni, Ravu, Lugene. Let him, Mayaro, say Guyin, a Pandita, Jay, Era, Sayoga, Pituazadino. The Chojaro let the outer pinny road, the Cadley Sound and Polo Binide, the Cadley. ဒီဗီဒီယိုနဲ့ဖော်လို့ပြနေတယ်တချို့ကြတော့ခွေးလေးတွေကြောင်လေးတွေနဲ့ဖော်လို့ပြနေတဲ့လက်ရှိတယ်တနာဝန်တန်ကောင်းပါတယ်ဒါကြောင့်ငယ်လေးတဲကလူတွေကြောင်သိအောင်လေးလာတင်တယ်ကြီးလာတဲ့အထိလဲလေးလာနေရအောင်မှာပါပဲပြီးသွားတယ်ဆိုတာမရှိပါဘူးဘာလို့လဲဆိုတော့လူဟာအမြဲတမ်းပြောင်းလဲနေတယ်ကိုယ်ကိုယ်တိုင်လည်းပဲအမြဲပြောင်းနေတယ်ကိုယ်နဲ့ဆက်ဆက်နေတဲ့လူတွေဟာလဲအားလုံးအမြဲတမ်း
wrong ayoha, chila and nepia. A day me, a day quarry, the board hurry, a jay tree, beyond let one day. Nero, Nagule Duga Nalebu, a mere and choose an yama pitlo. Do Langa Nalebu, a mere and choose an yamawa. Ludiaga, no Ludiaku. TV Nalevi. No cut Nale on choose our Mulu, Sram Yoha, Kedoma, Shibu. The dead Dalo. Lu Jiang Wu Nale Bu Mie Ran Chu Sa Niya Mi Niba Re Siya Ma Riya Kli Ri Gu Nye Li Te Ga Lu Jiang Ti Bu Tien Pei Ya Mi Lu Ri Ma Kaung Jiang Ma Yung Ji Ya Jiang Tien Pei Gu Pio Ram Ho Gu No Lu Ri Gu Nale Bu Yo Yo Da Da Lai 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 Sa San Da Po A Bang Deng Yue Che Da Po Yang Pi Siya Si Lu Yang Pi Ya Mi Su Yin Dong Dabota Ha Ji Ji Ne Yang Pi Da Po Tien Pei Tien Ne
ဒါမသိလို့မဖြစ်ဘူးအခုခေတ်မှာကလေးငယ်တွေကိုကြောင်းထားတယ်ကြောင်းစာတွေကိုအများကြီးချက်ခိုင်းတယ်မိုးလင်းလောက်ကလေးကအကျူရှင်တွားတာကိုတွေ့ရတယ်တချို့ညနေ6နာရီ9နာရီကြာမှယူရှင်ကနေပြန်လာတာတွေ့ရတယ်တနေ့ကုန်စာအုပ်ထဲကစာပဲကျက်တယ်ဒီကြားထဲမှာအချင်းလေးနည်းနည်းအားရင် TV ကြည့်တယ်ဗီဒီယိုကြည့်တယ်လူလူချင်းတကယ်နားလည်အောင်မကြိုးစားတော့ဘူးလူလောကမှာနေပြီးကိုယ်ကိုယ်တိုင်လူဖြစ်တဲ့အတွက်ကြောင့်အရေးကြီးဆုံးကလူအကြောင်းနားလည်ဖို့ပါတခြားပညာမတတ်တာကကိစ္စမရှိဘူးလူအကြောင်းမသိရင်အင်မတန်ကြီးမားတဲ့အခက်အခဲဒုက္ခတွေကျင်းဝတ်တတ်တယ်ကိုယ်အကြောင်းကိုသိမယ်လူရဲ့အကြောင်းလည်းသိမယ်ဆိုရင်လူတွေကြားထက်မှာအသာလေးနေတော်လို့ရတယ်ဘယ်သူမှပฏิပက္ခမဖြစ်ပဲအသာလေးနေတော်လို့ရတယ်ဆိုတာကကင်းကွာပြီးနေတာကိုပြောတာမဟုတ်ဘူးခင်ခင်မင်းမင်းရိုးစသရင်းနှီးနှီးပြောဆိုဆက်ဆံပြီးနေတော်လို့ရတယ်ပฏิပက္ခရှင်တောင်းမှကိုယ်ကုံတိတ်ခါသူကုံတိတ်ခါမထိခိုက်စေဘဲနဲ့ဖြည့်ရှင်းပြီးနေသွားလို့ရတယ်လူဆိုတာအကောင်းဆုံးရောနေတာပါပဲလူလည်းပဲအကောင်းဆုံးရောနေတယ်ကိုယ်လည်းပဲအကောင်းဆုံးရောနေတယ်နှစ်ခုစလုံးကိုတည်ပြီးဆက်ဆံတတ်ဖို့လိုပါတယ်ဓတိပဋ္ဌာန်တရားကိုရေရှည်အားထုတ်လို့ရှိရင်ရိုးရိုးသားသားကိုယ်စိတ်แท้ကိုကြည့်လို့ရတယ်ကြည့်တဲ့အခါမှာကိုယ်စိတ်ထားကိုကတခါတလေကောင်းတယ်တခါတလေမကောင်းဘူးလူတယောက်ကိုတစ်ခါတလေယုံနဲ့တစ်ခါတလေမယုံလို့ဖြစ်တယ်။ကြာတော့ကိုကိုကိုငါကိုကမယုံတင်ကဖြစ်တဲ့စိတ်ရှိတကူလို့မြင်လာတယ်။အဲ့တော့ကိုစိတ်ကိုကိုနားလည်ရမယ်။တကူကူမယုံတင်ကဖြစ်စရာရှိလာပြီဆိုရင်တကယ်ပဲမယုံစရာအကြောင်းခံလုံရက်လားဆိုတာကိုရှာဖွေရမယ်။လူတိုင်းကိုယုံလို့တော့မရတာအမှန်ပါပဲ။သို့တော့ယုံသင့်မယုံသင့်ဆိုတာကိုတော့ချင်းညင်ရမှာပဲ။တဖက်သားကြီးဘာမှမစွန့်စားမနေတော့မဆွဆွဲသင့်ဘူးတချို့လင်မယားချင်းလည်းအဲ့လိုဖြစ်တတ်တယ်ဥပမာတခါကြီးတယောက်ဆိုရင်သူ့တကမာကြီးကသူ့ကိုမယုံအပြင်းသွားပြီဆိုရင်စိတ်မချဘူးအမြဲတမ်းမေးတယ်စစ်တယ်ပြီးတော့ပတ်ဝန်းကျင်မှာလိုက်ပြီးတော့စွန့်စားတယ်ဘယ်သူနဲ့ရင်းနှီးသွားနေလဲပြောနေလဲဆိုတာကိုကြာတော့တခါကြီးကစိတ်ညစ်လာတယ်အိမ်မှာမနေချင်တော့ဘူးတခြားတနေရာကိုသွားချင်တယ်အဲ့ဒီတော့မယုံတော့ဘူးဆိုရင်လေတိတိကျကျတိမှပြောဆိုဆွေးနွေးတင်တယ်တိတိကျမသိဘဲနဲ့အပြစ်မရှိတဲ့လူတယောက်ကိုမယုံသင်္ကာကြာကြာဖြစ်နေလို့ရှိရင်မယုံသင်္ကာဖြစ်တာကိုခံရတဲ့လူကကြားတော့မခံနိုင်ဘူးမခံနိုင်တဲ့အခါမှာကိုယ်ကိုပြစ်သွားမှာပဲအဲ့လိုမျိုးဖြစ်တာတွေအများကြီးတွေ့ရတယ်ဒါကြောင့်ကိုယ့်အကြောင်းကိုသိအောင်အများကြီးစူးစမ်းတင်တယ်ပြီးမှသူတစ်ပါးအကြောင်းသိအောင်စူးစမ်းတင်တယ်နော်သူများအကြောင်းကိုသိချင်အရင်ဆုံးကိုယ့်အကြောင်းကိုသိအောင်လုပ်ရတယ်။ဒါကြောင့်သတိပဋ္ဌာန်တရားအထုတ်ပြီးတော့ကိုယ့်စိတ်ကိုယ်ကိုဖေချာသိအောင်လုပ်ပါ။ဘာတွေတွေးနေတယ်လဲ။ဘယ်လိုခံစားနေရလဲဆိုတာတွေသိအောင်လုပ်ပါ။ကိုယ့်အကြောင်းကိုတောင်းရန်ငုံပြည့်သိဖို့ဆိုတာမလွယ်ဘူး။ဒါကြောင့်သူတစ်ပါးအကြောင်းနဲ့ရန်ငုံပြည့်မသိနိုင်ဘူး။မသိဘဲနဲ့တော့တစ်ဖက်သက်ကြီးမထင်ထားပါနဲ့။မဆွဆွဲပါနဲ့။မသိသေးရင်အကောင်းဆုံးကတော့အကောင်းကိုပဲတွေးထားလိုက်ပါ။ဘာမှမသိပဲ우အဲ့တော့သူ့ကိုအကောင်းလို့ပဲယူဆလိုက်ပါတချို့လူတွေကလူကြားတဲ့သွားတဲ့ခါမှာစကားမပြောတတ်ဘူးစကားမပြောတတ်တော့တခုခုပြောလိုက်ရင်မစီလိုတာတွေပါသွားမလားသူများမကြိုက်တာတွေပါသွားမလားဆိုတော့သိဆိုရင်လည်းသိကြောက်တယ်ကြောက်တော့လူကြားတဲ့ရောက်ရင်ဘာမှမပြောပဲနေလေးရှိတယ်သူမဟုတ်ရင်လည်းတန်းနဲ့လောက်လူကြားတဲ့မသွားဘူးရှောင်းတယ်အဲ့ဒါလည်းပဲအထီးကျန်ဖြစ်ပေါ်ရအဖို့မဲ့ပေါ်ရအကြောင်းတခုပဲတခါတည်းဆိုရင်နည်းနည်း depression ဖြစ်နေတယ်။နေတော့အင်မတန်အောင်မြင်တဲ့ပုဂ္ဂိုလ်ပါ။အခုအသက်ကြီးလာတော့အရင်လောက်အလုပ်ကံမလုပ်နိုင်တော့ဘူး။သူနဲ့တက်တူရွယ်လူတချို့ကြတော့လုပ်နိုင်သေးတယ်။အဲ့ဒါကြောင့်ပဲသူစိတ်ထဲမှာသင်ငယ်တဲ့စိတ်ဖြစ်တယ်။ကိုယ့်ကိုယ်ကိုထင်သေးတဲ့စိတ်တွေဝင်လာပြီးတော့အိမ်ထဲမှာပဲနေတယ်ဘယ်မှမသွားဘူး။ဒါရင်နိုင်လည်းမသွားဘူး။အိမ်ထဲမှာပဲနေပြီးတော့တနေ့ကုန်မကျေနပ်စရာပဲတွေးနေတယ်။သူကအဲ့လိုစိတ်ညစ်စရာပဲအများအားတွေးပြီးတော့အပြစ်ကြီးပဲရှာပြီးပြောနေတော့အိမ်သူအိမ်သားတွေကစိတ်ညစ်လာတယ်တချို့သားသမီးတွေဆိုရင်အိမ်မမနေတော့ဘူးမတက်နိုင်တော့ဘူးတဲ့နေ့ရှိသည်ဖြင့်ငါ့ကိုမဆိုင်ကြဘူးငါ့ကိုမလေးစားတော့ဘူးငါအရင်တုန်းကလုံနိုင်ကနေတုန်းကတော့လေးစားတယ်အခုတော့ငါမလုံနိုင်မကနေတော့ငါ့ကိုမလေးစားဘူးဆိုတာတွေပဲကြားနေရတယ်တဲ့အဲတချို့လူတွေကအဲ့ဒီလိုအကြောင်းကြောင့်ကိုပဲအပေါင်းဖို့ကင်းသွားတယ်တရားအထုတ်တဲ့လူဆိုရင်တော့ depression မဖြစ်ဘူးမိတ်ဆွေတရားဆိုရင်အရင်က depression ခဏခဏဖြစ်တယ်တော့ကလည်းအင်တန်များတဲ့အတွက်ကြောင့်အဆိုင်ယောဂါတို့ဘာလို့လဲဖြစ်တယ်
the Chimaro Duga operation Luam and Chini Yau Navy. Dagula to Imdan Chowde. Elu Pinachima, Duna Duro, Dugo Diato Bahalu, that don't like it. Duga let you Zare. Menesso Ingani Mani Wima, she dead. Zidima Dua be Piashi Kure. Being Sam Nila Diatene. Being Lansha or be in Bianare. Era Legu, Mamma looked at Negube. The need alone to say Tema Gilini de Canada Pedro, Magilian Nari Pedabo, Pudo, Damashi Wood. Dilone, the PB Nyaika Nima let Yao Shimade. Come on in a let Yashimade. Hello, Shimade, Legion Yalaro. A cooler assign Yoga Lamashirabu. Depression lay, Yellow Pedro Wood. Depression, Bellow Pede. They ain't a deep day, so I got up. Good day out of the Dina in Chemuma, Mudira Babe. And a good woman, say that Jarry, so I'm you are. The name who did it, Joyanta Party. Daddy, it wet, Juju Tintin, a meal mean Gigine, a cooker, they are with Juzama. Need I Juzama Pime. A little in a lay, Juzanima. Sakapio in, twine line a land, three carp, you got tea binima. Mingazu says, I am the Yejibare. You point in Pabu de Zauto Shire. Sauna mega Sanity, Family, and Madness. Yere Duga, Doctor R. D. Lang. Sanity Sura, Dinyana said that Jama Nira, Pabia Mumishira, O Mamchenina Upura. Family Sura Mitazu, Madness Sura, Yura, Sayoga Chitao Kore. Mitazu says, I am Bob Mutibi. A pepper got pump you that clearly pin and low. A soul's own ureti left pin and day. Dillo pinary, let be warmer, she barry. Ellie's out of my clear out jump barry. Took me barry got company long and you look there. When I'm mulling a mocho tea, communicate, you never look me on it. Did the woody dot the meal will chitter chitter. Losing up man, meadam, she's a yahoo. Momo person, yahi beady. The women declare me very much in Nebu. Can I say out this? The government view. The outer economy and the garbage be needed. Dora Gigin and Pokwenta did. Then I declare Dr. Langsy called Wally. Do I declare the rich as a garbure, sweet needy. Clear a meaner as a garbure. Dr. Langa claiming will meet it. Clear your out, the rich and not on your la. Clear Sandari will be a last row. ตุผิดฉินน่ะอกုံผิดซี้ปิ่นน่ะเว่บ่มากั้นตะไม่ใช่บ่ล่ะไอ้นี่တော့คลีก็บ่รู้เปลี่ยนเปล่าเลยสรุปปิสีเนี่ยปัดตะลูกก็တော့บ่เปล่าๆๆอยู่ยาเลยสิทธิ์แท้ก็คันซ้าเจนเนี่ยปัดตะดาก็เปล่าเห็นเนาะเบดอมาซ้นอ้ําถอมหมดดอบีดอบีตีบ่าเลยสรุปไม่เนี่ยเว่สึกก็ช่อฉะเลยดิเฉ็ดกูกุบ่าดากูผีปิคันซ้าจิบ่าลูหาเยวุตุปิสีปิสงอยู่เนี่ย ကျင်းနှမှုမရသေးဘူးလူလူချင်းဆက်ဆံရေးမှာကိုယ့်ကိုလူတယောက်လိုလေးစားတာအတိမှန်ပြုတာကိုလိုချင်တယ်ကိုယ့်ရဲ့ခံစားချက်ကိုနားလဲတာအတိမှန်ပြုတာကိုလိုချင်တယ်မိသားစုဆက်ဆံရေးမှာဒါကိုမရဘူးဆိုရင်ဒီကလေးကကြီးလာတဲ့အထိကိုယ်ကိုယ်သွေးချွတ်တဲ့ကလေးဖြစ်နေမယ် မိသားစုတစုချောင်းနည်းနည်းလေးထပ်ပြောပြခြင်းသေးတယ်သူတို့အိမ်ကိုပင့်လို့ရောက်ခုပါတယ်သူတို့အိမ်ကိုပုံပုံရောက်တော့သူ့အဖေကဝန်းနေတဲ့အမွေအရာကြီးနဲ့ပြောတယ်အရှင်ဖျားတငယ်ချင်းကိုဆုံးမပါဘူးဖျားတဲ့အဲ့ဒါနဲ့ဘုံဘုံကတခါဤသမီးကဘာလုပ်လို့လုံးဆိုတော့သူတို့ကတပည့်တော်ကိုစကားမပြောကြဘူးသူတို့ကတပည့်တော်ကိုလူရမသွင်းကြဘူး တပည့်တော်ကသူတို့ကိုငယ်လေးတွေကဘွေးရတဲ့အထိပညာသင်မိခဲ့တာဟာတဲ့ဒါနဲ့အဲ့ဒီဘုံဘုံနဲ့ငယ်တော့ကကြောင်းနေခဲ့တဲ့တငယ်ချင်းကိုတွေ့တော့မေးကြည့်တယ်မေးကြည့်တော့သူကတပည့်တော်တို့မှာအလုတ်အလုံးများတယ်မြညာမနိုင်ငားနိုင်ဆိုထားပြီးအဲ့ချင်းမှုတွင်ထားပြီးမမြန်စားဖို့တောက်ဖို့ချက်ရတယ်ချက်ပြီးရင်ကိုယ်ကိုယ်တိုင်မမြန်စားပြီးတော့အဖေ့အတွက်စားဖို့ဆိုပြီးတော့ပြင်ဆင်ပြီးတော့ထားခဲ
တ်ကလည်းကုမ္ပဏီလုပ်ငန်းဆိုတော့မနေ့6နာရီတည်းကတယ်လီဖုန်းလာပြီအိမ်မှာကလေးကတယ်လီဖုန်းနဲ့အလုပ်လုပ်ရတာခီးကလည်းအများကြီးသွားရတယ်အဲ့တော့တိတ်ပင်ပန်းတယ်တဲ့
ညနေအိမ်ပြန်တဲ့ခါကျတော့လမ်းမတွေ့တဲ့ဆိုင်ကနေကိုလိုတဲ့အသုံးဆောင်ပစ္စည်းတွေစားစရာလေးဝယ်ပြီးတော့ပြန်လာရတယ်အိမ်ကငမငနာရေမှုချုပ်ပြီးတော့စားဖို့တောက်ဖို့ချက်ပြပါတယ်ပြီးရင်တော်တော်မောနေပြီအဲ့ချင်နေပြီတဲ့တတိချိန်မှာဖေကငါပဲလို့ဖြစ်နေတယ်ညနေကငါ့ကိုပြစ်ထားတယ်ငါ့ကိုဂရုမစိုက်ကြဘူးလို့နေ့တိုင်းပြောတယ်ဗျာတဲ့အဲ့ဒါကိုတပိတော်တို့ကကြားလည်းမကြားချင်တော့ဘူး
ကိုယ့်ကိုယ်ကိုလည်းအပြစ်မတင်ပါနဲ့။ငါမကောင်းဘူး၊ငါဆိုးတယ်၊ငါသုံးမကြဘူးလို့။အဲ့ဒီလိုတော့မတွေးပါနဲ့။ငါမတတ်နိုင်တဲ့ကိစ္စလည်းရှိတယ်။ငါတတ်နိုင်တဲ့ကိစ္စလည်းရှိတယ်။ငါဆိုးတဲ့အပိုင်းရှိတယ်လို့ငါကောင်းတဲ့အပိုင်းလည်းရှိတယ်ဆိုတာလက်ခံပြီးထားပါ။ကောင်းတာတွေကိုတနည်းတစ်ချာပို့ပြီးတော့လုပ်သွားပါ။နေ့စဉ်နေ့တိုင်းကိုယ့်စိတ်ကိုယ်ကိုယ်သိပြီးတော့န
ဆိုးရဘက်ကလျော့သွားတယ်ဒရိပ္ပဏ္ဍရားကိုထိမိအားထုတ်တယ်ဆိုရင်ရုပ်ဆွာဆုံးစိတ်လေးပြတ်သွားတယ်ရက်ပြတ်သွားတယ်အပြောပါနေနေနေသွားတယ်ဒီဗီဒီယိုကြည့်တဲ့ချိန်နေသွားတယ်လုတော်မြတ်ဒုက္ခတွေအများကြီးကျွမ်းတာဘာလို့လုံးဆိုတော့မလုတ်တင်တာတွေကိုလုံနေတယ်လုတ်တင်တာကိုမလုတ်ဘူးအဲ့ဒါကြောင့်ဒုက္ခများနေတာ ဒီမှာတန်တရားအားထုတ်လာတဲ့အခါမှာအတိအမြင်တမျိုးလေးနဲ့ရင်းချက်လာတဲ့ကြောင်းရွေးချင်နေတဲ့စွမ်းအားကြီးလာတယ်။နေရမှာနေတဲ့တပည့်တယောက်ကပြောတယ်။နေရမှာအင်တာနက်ကိုလွယ်လွယ်ကူသုံးလို့ရတယ်။ကြိုက်တဲ့အကြောင်းအရာကိုကြိုက်တဲ့ဖြိုပြင်မှုတွေကိုခလုတ်ခလေးသုံးလေးခုနှစ်လိုက်နဲ့ချက်ချင်းရတယ်။အရင်တရားမထုတ်ခင်တော့ကအင်တာနက်နဲ့ကိုလိုချင်တာကိုခေါ်ပြီးတော့ပေါ်လာသမျှကိုစိတ်ဝင်စားန
年龄呢，都在该看比他偏的嘞。但我们媳妇叫我们媳妇，还偏偏用得得，还偏得得偏的，七千八百来的。那条路，没路灯哪里有？没路偏的，路灯哪里不比路来看嘛？哥哥，你咋没吃钱没多来嘞？哥哥，用钱没多来嘞？叫我们媳妇来弄来的嘛？哥哥，你咋没吃钱没钱来么？不啊不，这边是你在那边你多少钱的水？第二头吧，楼顶那里楼吧，但是姑姑里在那边吃那边，姑姑在木塔那边，姑姑听不得了不？姑姑姑在那边，吉林宣南那都骗你们。刘大爷刘大爷，姑姑姑没水缸骗，就是吧？第二头那边，你他妈的人家人家来干嘛？俺那嘛没对我们西北没，俺跑没路。安安的我们不知道啊跑步啊别妈妈下落步姑姑姑今天你的事啊姑婆骗你的这里啊姑婆骗你的那么跑步是吧啦是不是啊妈妈也不叫不哎呦这里不谈跑步跑步骗了对一下就在呀没这里要送钱吗别都跑骗你们嘞要送钱吗这里不谈跑步呢为了对比了我等下可以送我多呀嘛吧？你朋友嘞？你的卡之前你们刚批来的，这德龙平平坦坦你们刚批的，你的卡没事的。那老天我安奈多了谁？也是一朋友没要了，自家的空票我多少平满的，看那过的过龙要你的，那修了没话乌？那这对来要你的，那边有铺穿的嘞，刚也没当盖的，毕竟安全的，龙阿们差人多乌，这天嘛爱你呀嘞。สีตาไม่ใช่หรอกอายุน่ะยีหลอกไปจังเลยยีก็ซ้อนเนี่ยบ่ซะได้แท้ไปอ่ะเลยตุยอาเลยอลอมไม่แน่ตัวเลยบ่หลอกเที่ยงเป็นมาแล้วสิหูไปดิไปซ้อมนี่น่ะเนาะบ่เปล่าไหนมูอันนี้เฉยมาบ่ดูก็พอหลุบมะเลยอนาคตแท้นี่ได้หลุดิปิสุไปได้หลุดิอายิสิบาเลยแต่ใบแม้กูคันซ้านี่ล่ะกูตูรู้บ่ติไหนมูไอ้นี่ค่ะเตียกูไปติริชาทีๆมีเพียงชื่อมาย่ะล่ะเว้ยခန္ဓာကိုယ်နာနေတာလည်းသိတယ်စိတ်ကလည်းနာလိုက်တာလို့ပြောနေတာသိတယ်တတိလေးနဲ့အဲ့ဒီသဘောတွေကိုမြောင်ကျင်းကျင်းနဲ့အတွေးတွေတိတ်သွားတဲ့ခါမှာစိတ်မှာဒေါမနတမရှိတော့ဘူးဥပိ္ပခာပဲဖြစ်နေတယ်ဥပိ္ပခာဆိုတာဝန်တာဝန်နဲ့မရှိဘူးစိတ်ချမ်းသာမရှိဘူးဘုလိုဖြစ်ရှင်နေတယ်လို့ဖြစ်ရှင်နေဆိုတော့တောင့်တမှုလည်းမရှိဘူးစိတ်ကလုံးဝညင်မြနေတယ်ငြိမ်နေတယ်အားလုံးကိုလက်ခံထားတဲ့အခြေအနေမျိုးဖြစ်သွားမယ်သူဖြစ်เสียကြောင်းရှိလို့ဖြစ်တာလှုပ်တင်တာလှုပ်ထားတယ်ပျောက်တင်တဲ့အချိန်မှာပျောက်နေမယ်ဆိုပြီးစိတ်ကိုရှော့ချထားပြီးတိုံကလေးပဲသိနေတယ်ဘုရားဟောတဲ့ကုမာပင်နာဆိုလဲစိတ်မှာမနာအောင်နေဆိုတာကောင်းကောင်းနားလည်လာတယ်အဲ့ဒါကြောင့်တရားဓမ္မတွေအားလုံးကြိုးကြိုးတင်းတင်းတတိပဌံတရားကိုကိုယ်နဲ့မကွာအမြဲတမ်းပါတဲ့မိတ်ဆွေကောင်းဖြစ်အောင်လေကျင်ပြုစုပြိုးထောင်ထားပါအဓိကအနေနဲ့အထက်ထက်ကကပြောချင်တာဒါပါပဲဘယ်အသက်ရွယ်ရောက်နေနေလို့ပါအခုကဆက်လို့ပါဘယ်တော့ခါမှနောက်မကြပါဘူးကိုကိုကိုအဖော်လို့ပါလူတွေထင်တာကအဖော်ဆိုတာနောက်တယောက်ရှိမှလို့ထင်ကြတာနောက်လူတယောက်မဟုတ်တော့မှရေဒီယိုတီဗီဗီဒီယိုစသဖြင့်ပစ္စည်းကိုအဖော်လို့ကြတယ်တယ်လီဖုန်းကိုဖော်လို့ကြတယ်။နိုင်ငံရမှာဆိုရင်အဖုံမဲ့အထီးချံဖြစ်လွန်းလို့
အားငယ်လုံးလို့ပြင်းလို့တယ်လီဖုန်းတယောက်နဲ့တယောက်ဆက်ကြရလို့တွေအများကြီးရှိတယ်သူတို့နိုင်ငံမှာအားငယ်တဲ့သူတွေဖုန်းဆက်လို့ရတဲ့ဌာနလည်းရှိတယ်ကိုကအားငယ်နေလို့ကြောက်နေလို့ဖုန်းဆက်ရင်တောင်မှတစ်ဖက်ကအချိန်ပေးပြီးနားမထောင်နိုင်ကြဘူးဘယ်လိုတွေကအင်တာနက်များကြတယ်အဲဒါတော့ TV วิดีโอတွေเนี่ยพอลงจักเปียนเนี่ยตะคาเลทีวีชื่อมาทายดีนี่ไปแม้บาเปียนี่มามาตีတော့อูสึกก็ตุ้ยเจียนตุ้ยเงี้ยเจียนเงี้ยนี่หรอล่ะเว้ยนี่เมียเนี่ยเอาตะอีเนี่ยมาอูนี่จ่ะเลยมีมากก็ทีวีจี้เนี่ยทายยัดจี้เตนี่ล่ะอูยอกจ้าก็ต้งเย็ดจ่ามาตีเด้เออดีแล้วที่อ๋อเก้งกว่าตั้วจ่าล่ะชื่อเด้นอเดี๋ยวพอแม่อธิจารย์ผิดไล่มะแลสรแล้วซึ้งซ้าจี้บาตอจ่องตะโกเร่ผิดนี่ละฉิ่มมางางาเนี่ยอดุดูชื่อ
ကိုယ့်ရဲ့ကြည်လင်ရှင်လန်းပြီးမေတ္တာစိတ်ဖြစ်နေတဲ့စိတ်ကလေးကိုပဲအဖို့ဖြစ်ပြီးနေတဲ့အောင်ကြိုးစားကြပါတတိပဋ္ဌာန်တရားကိုကိုယ်နဲ့မကွာအမြဲတမ်းပါတဲ့ဘောကောင်းဖြစ်အောင်လုပ်ပါမိတ်ဆွေကောင်းလူချင်းကိုယ်ကိုယ်တိုင်ကပဲမိတ်ဆွေကောင်းဘောကောင်းပြီးတောင်းနေလိုက်ပါတတိဆိုတဲ့ဘောကောင်းနဲ့အမြဲတမ်းအဖို့လုပ်ပြီးနေနေကြပါစေ